Hello, ji vai ka ni ju ju wa de. Ji khao do ji ga san jao nga lu yan si de bo ho lan ma bo yauk khe ba de.三江瓜子是呀，因德维蒙勒豆沙布的山里嘛，阿库罗德维蒙应该里沙皮开吧嘞。德维蒙应该是某部电哪里有咯，一路么米来吧乌，打蒙勒豆电的呀里吧。ဒါလေးကတော့တဝဲမွေးငါပါသူ့ရဲ့ဟင်းရည်ကိုကခက်ပြစ်ပြစ်လေးချက်ထားတဲ့ပုံစံမျိုးပါစားရတဲ့ feeling လေးကတော့မုတ်ဖက်ကိုငါဟင်းအနှစ်လေးနဲ့နည်းစားရတယ်လို့မျိုးလေးပါတစ်ချိန်တည်းမှာပဲမွေးငါရဲ့အနံ့အရသာလည်းရနေပါတယ်သူ့ပုံစံနဲ့သူပြစ်ပြစ်လေးကိုပဲစားလို့ကောင်းပါတယ디사인오시တစ်နှစ်ကျော်လောက်ကတဝဲမုံလက်တုပ်လီလာစားဘူးပါတယ်အဲ့ဒီချိန်တော့ကတော့မွေးငါကမရသေးတာလားဒါမှမဟုတ်ခြေမတိရလားမသိဘူးပေါ့နော်အခုတစ်ခေါက်ကမွေးငါပါရနေတာမို့လို့တဝဲမွေးငါလေးကိုမြည်ဆန်းကြည့်ခဲ့လိုက်ပါတယ်ဘွဲတစ်ထောင်6000ပါဟုတ်ဘွဲပြပါအင်းစားရင်အစိဟိုအချိုကျရင်တော့ကြားလေးကျူတာဟုတ်ပါပါခေါ်လေတဝဲမုတ်ခွတ်တာတဝဲမုတ်ခွတ်တာမုတ်ခွတ်တာဒီနေ့တဝဲပဲဖြစ်နေဒီတဝဲမုတ်ခွတ်သားလေးရတော့အုံနို့လေးပါတာမို့လို့ဒီတိုင်းစားရင်တော့အစိလေးနဲ့တကြားလေးဖြူစားလို့ရှိရင်တော့ချိုစိမ့်လေးပါသူကမုတ်နှစ်အရေလဲပါပြီးတော့မုတ်နှစ်နဲ့အုံနှုတ်နဲ့ရောထားတာလေးဆိုတော့ဂျေးရဲ့ခံစားချက်လေးကိုပြောရရင်တော့မုတ်လင်မယားနဲ့မုတ်အုံနောက်နဲ့ရောပြီးစားရတဲ့ feeling မျိုးလေးပါမိုးရသည်ဒီတော့လဲစားတော့ဝယ်ပါမိုးရသည်ရသည်တော့ဟုတ်ပါဟုတ်ပါလေမုတ်နှောင်းနဲ့မုတ်လင်မယားနဲ့ရောထားတဲ့အရာတာမျိုးလေးအခုမှစားဘူးလားဟုတ်လားဒေါက်တိုးက700 600ကျန်တာကလုံး200ရုံးလေးတရားပြရဒီဆိုင်လေးရလဲ ग्वा ဇီအရှိမှာပဲဒါပေမဲ့ဒီဘက်ကားလန်လေးမှာပါ ग्वा ဇီနဲ့မျက်နှချင်းဆိုင်ဘက်အချမ်းမှာပါဒီပမာဒေါက်တိုးပုံစံနေရကြီးစားလိစားတာမရှိတော့ဘောနော် review အနေနဲ့တော့သိပြီးတော့မပြောတတ်ပါဘူးစားရမစိုးပါဘူးအဆင်ပြေပါတယ်ငါဖဲကြော်လေးရေပြီးတော့ကြက်ဥနဲ့စူပုတ်တင်နေအဲ့ဒီနှစ်မျိုးတော့စားရတာကြိုက်ပါတယ်တခြားဟာလေးတွေလည်းအကုန်လုံးစားလို့ကောင်းပါတယ်အချင်းရေးဆက်ထားတာလေးလည်းအဆင်ပြေရယ်ပြီးတော့ဟင်းကားလေးလည်းချပေးပါသေးရယ်အများကြီးမစားပြစ်ခဲ့တာအရှိမလဲနှစ်ဆိုင်စားထားပြီးတော့နောက်ထပ်လည်းထပ်သွားစားအောင်မှာမို့လို့ပ哎呀撒缸嘞不如阿亚达就撒进来不用麻烦了不加的东西没有用来的呀哦那个地界也加吧啊是啊对啊我去年有地界哦啊
န်းခပိစက်နဲ့ချက်မောင်လေးနဲ့နဲ့ဟုတ်အဆက်ထည့်အောင်လားအဆက်ထည့်မယ်ဟုတ်နည်းနည်းပဲလားမနည်းမများဟုတ်ဟုတ်ဟုတ်ပြီးမှာပဲဟုတ်ဟုတ်ပါဟင်းပါဟင်းထည့်အမဲကြောချက်မောင်ဝတ်တယ်ပြောတော့အမဲကြောချက်မောင်ဟုတ်ကဲ့ဟုတ်တရားဒီလိုမျိုးပဲဟုတ်ဟုတ်ကဲ့ညအရင်ကလေဟောပါတယ်ကတ်မောင်ဟုတ်ကဲ့ဟုတ်ဒီရောက်လာဟုတ်ဟုတ်သူကလေဇလုံးထမင်းတုပ်ကိုငပိရေရဲ့ချစ်မောင်ကျော်ရဲ့ခရမ်းကျင်သည်အနှစ်ရဲ့အဲ့လိုမျိုးလေးချက်ထားတာလေးနဲ့ငါငပိချက်လဲပါတယ်ပေါ့နော်ကြိုက်တဲ့အနှစ်ကိုရွေးပြီးတော့နယ်ခိုင်းလို့ရပါတယ်ပြီးတော့ကြက်ဝတ်အမဲဟင်း၃မျိုးရှိတယ်ကြိုက်တဲ့ဟင်း၁မျိုးရွေးလို့ရပါတယ်နဲရီပေါ့ရီပဲเดี๋ยวอีน้องซ่าได้นะซ่าได้ไม่ซ่าได้มาดูน้องซ่าซ่าซ่าได้ไม่ซ่าได้แล้วကြည်အားချစ်မောင်ရဲ့ငါငပိချက်ရဲ့နဲ့နှမျိုးနဲ့ခိုင်းပြီးတော့ကြက်မွားကြော်လေးနဲ့စားတာပါတရက်တီးတခွားတီးတိုးစရာလေးလည်းထည့်ပေးရပါတော့ကြည်တော့တရက်တီးတစ်မျိုးတည်းပဲယူလိုက်ပါတယ်စလုံးထမင်းတုပ်လေးလည်းစားလို့ကောင်းတယ်။ဒီကြက်မွားကြော်လေးဆိုပို့ပြီးတော့စားလို့ကောင်းပါတယ်။အရသာလေးတော်တော်ရှိတယ်။ထမင်းနယ်ပေးတာလည်းပိုရှင်တော်တော်လေးများတယ်ပေါ့နော်။တကယ်ဟိုအများကြီးပဲနယ်ပေးထားတာပါ ဒီစလုံးထမင်းနယ်လေးကစားလို့ကောင်းပြီးတော့ခြေလဲကြိုက်ပါတယ်။အစုံပတ်စားတာမျိုးမဟုတ်ပဲနဲ့ဒီတမျိုးတည်းသာသွားစားဖြစ်ရင်တော့ခြေတော်တော်များများကုန်ကန်ဒီလောက်ထိစားမိမှာပါ။ဒါဆိုဒီနေ့ဗီဒီယိုလေးကဒီလောက်ပါပဲ။နောက် vlog လေးတွေကြမှာထပ်တွေ့ကြမယ်နော်။တတား